မြမမလေးကြွားရမှာပေါ့မမီမီလောက်တာအရန်ချစ်ဖို့ကောင်းတယ်ရေမုံနာမလေးရေမုံအဲဒီ FIB မှာတက်လာတဲ့အချိန်မှလေးအရန်သဘောကျသွားတဲ့ train ပုံစံလေးရလေမြမမလေးပါရှင်join မယ်ဆိုတော့တဲ့ join နဲ့သူတွေအကုန်လုံးအသေးထိုင်ပြီးပို့ဆောင်နေရေမောဘာလို့ဆိုတော့အကုန်လုံးအရန်ချစ်ဖို့ကောင်းတယ်နော်ဘကွက်ကလေးနေဆိုတော့အကဲဒါလည်းပါဟိုဗီဒီယိုရို့အသေးချာမ join ဖြစ်ဖို့ဆိုနေအဲ့တချင်းလေးနေတော့ထုံးမယ်ဘာဆိုတော့အရန်ချစ်ဖို့ကောင်းတယ်လေနော်ဆော်ထားသူအားလုံးကလည်းဟုတ်ဒါ train ဖြစ်နေတဲ့တတော်တွေဘုံတော့ဒါသူက join နဲ့လူတယောက်ပေါ့နော်ဒါပေမဲ့ရပိုင်းတော့ join ကအသိမတွေ့ဘူးဖြစ်နေတယ်ပြောပြပါဦးဟုတ်ကဲ့ဟိုအခုရပိုင်းညီမအရင်တော့ကြလဲအားတဲ့အချိန်လေးပဲသူတတော်ကလိုက်ဆော့တာဆိုတော့လေတကယ်တကယ်အဲ့လိုအခုနောက်ပိုင်းဟိုတဲ့ train train နေတိတ်ပြီးတော့မ join ဖြစ်ဘူးပေါ့ဒီတိုင်းအဲ့လေဒီတိုင်းမှာအလုပ်တွေလုပ်နေတော့အေးညီမမလေး join ရမှာပေါ့ဟုတ်ကဲ့ဆက်လက်တက်နေရအောင်ဟုတ်အမမမီမီလောက်တာအရန်ချစ်ဖို့ကောင်းတယ်ရေမုံနာမလေးရေမုံအဲဒီ FIB မှာတက်လာတဲ့အချိန်မှလေးအရန်သဘောကျသွားတဲ့ train ပုံစံလေးရလေဘလူးခုံလေးဒီမြန်မာမှာရှိတဲ့တခြားမြန်မာမင်းကလေးလေးအများကြီးလဲ like လုပ်ပြီးတော့သူတို့ရဲ့မြန်မာအလှလေးတွေအဲ့လိုကြည့်ချင်နေပြီရေမုံလေးဟုတ်မြန်မာမလေးပါရှင်ကလာပါရှင်ဘမမလေးပါရှင်မတော်အချိန်ရရင်တော့လှုပ်ချင်တာပေါ့အဓိကကျတော့ဘယ်လိုခေါ်မလဲအဲလှုပ်လို့ရှိရင်လည်းတေချာလှလှလေးပေါ့နော်လှလှလေးလှုပ်ချင်တာဆိုတော့အခုကတော့ညီမကလောက်လို့ခင်ဗျာအဲ့လိုမျိုးပေါ့အများကြီးလှုပ်ဝင်နေဟာဆိုတော့အချိန်ရရင်တော့အချိန်ပေးပြီးတော့ join ကြည့်ပါဦးမယ်ဟုတ် join မယ်ဆိုတော့ join နဲ့သူတွေအကုန်လုံးအသေးထိုင်ပြီးပို့ဆောင်နေရေမောဘာလို့ဆိုတော့အကုန်လုံးအရန်ချစ်ဖို့ကောင်းတယ်နော်ဘကွက်ကလေးနေဆိုတော့အကဲဒါလည်းပါဟိုဗီဒီယိုရို့တေချာမ join ဖြစ်ဖို့ဆိုနေအဲ့တချင်းလေးနေတော့ထုံးမယ်ဘာဆိုအရန်ချစ်ဖို့ကောင်းတယ်လေနော်ဆော်ထားသူအားလုံးကလည်းဟုတ်ကျတော့အရန် train ဖြစ်နေလို့ဟိုတစ်ခါဆိုလို့ရှိရင် David Garo ဘာလို့ပါလို့ဆိုမြန်မာကလေးကလေးလေးနဲ့စော်လေးတွေ့ရအဲ့ဒါလေးတော့တွေ့လာချင်းမင်းအားလိုက်နာလဲဆိုရတယ်ပါနီလဲဆိုရတယ်ကျမဘလောက်လာလဲဟုတ်တွေ့ပါတယ်အခုနောက်ပိုင်းမြန်မာတချင်းကိုအရန်ဆော့လာကြတယ်လို့တော့ထင်တယ်ဘာလို့ဆိုကိုရီးယားအမတရားဆိုလို့ရှင်လဲဒီလိုမြန်မာအကလေးနဲ့ကလေးလဲတွေ့ထားတော့လေဟိုထရမ်းများဖြစ်လာမှလည်းမသိဘူးနော်ဘာဖြစ်လို့ကိုဒီမြန်မာနိုင်ငံဟာမျိုးလေးဆိုလို့ရှင်တကယ်ထိုင်းကစိတ်ပြီးပေါ့နမကြီးစိတ်ပြီးလဲဆော့လာတာဆိုတော့အဲ့ဒီဘုံမှာလည်းနည်းနည်းလေးဘယ်လိုမျိုးလေးရောက်ရှိလဲကောင်းပါတယ်ဟိုဟာဘယ်လိုခေါ်မလဲမတ်တဗီကာတင်သွားဆိုလို့ရှိရင်မတ်တဗီကာဘယ်လိုပြောပြမလဲတော့မသိကိုနိုင်ရောတာမမဆိုလို့ရှိရင်အဟိုတင်တော့အံ့ဩပါအစား fake account တင်နေရလားပြောအမဖြစ်နေဩသူကြည့်ရတာမြန်မာဆောင်းလေးတွေကအဲ့လိုတတိထားမိလာတယ်နဲ့တူပါတယ်နိုင်ငံတကာမှာဟုတ်ဟုတ် TikTok မှာပဲအရင် edit ပြောင်းပေါ့ဒီမှာဆိုရင်တအားကအကောင်မလေးပြပါဟုတ်လားโอ้ยဟုတ်လားဟုတ်ပြီဟုတ်ဟိုအဓိကတော့ဒါအဲ့လိုကားတဲ့ဟာလေးတော်တော်လေးနဲ့ချစ်ကြရတယ်เนาะပြိတ္တိကဟုတ်ဒီအရင်ပဲပွက်လေးပြီးတော့အရင် active ဖြစ်လုံးနဲ့ပွဲရီဆိုဟုတ်အခုနောက်ပိုင်းတော့ပြန်ထိန်းနေပါအဲ့ဘာလို့ဆိုတော့အရင်အဲ့လိုတစ်ချိန်လုံးကြာတော့လည်းမကောင်းဘူးလीနော်အဒီတိုင်းဘယ်လိုခေါ်မလဲကားရဲ့ဘာညာဆိုရလဲပြောပေါ့အလုံးအလုံးပြောစီခြင်းနဲ့ဆိုတဲ့စိတ်နဲ့ဆိုတော့အခုတောင်မှရေမုံပေါ့နော်ရုပ်ရှင်ကားတခါရိုက်ထားတယ်ရုပ်ရှင်ကလည်းအဲ့လိုပဲလာမင်းနဲ့တူပါတယ်အခါကျရင်ကားလည်းဆိုပြီးထပ်ကားလည်းဆိုပြီးထပ်ပြီးပြောဟုတ်အဒါလှုပ်ဝက်ချက်ပေါ့လှုပ်ဝက်ချက်တက်တော့မှတက်တော့တက်ဟုတ်တယ်တက်တော့မှတော့တက်ဟုတ်တယ်ဘယ်ကနေတက်သွားမလဲမသိဘူးဟုတ်တယ်အဲ့လိုမျိုးပဲသူမြင်ကုန်ကြတာပေါ့နော်ကားတော့လားကားတော့အဲ့လိုဘယ်လိုခေါ်မလဲရမုံအတွက်ကဒီrelax လုပ်တဲ့အရာပေါ့နော်လူတိုင်းမှာကိုယ်ပိုင် relax လုပ်တဲ့အရာရှိရဥမာသူတို့တွေကစာဖတ်တယ်သူတို့တွေကသချင်းသားထောင်တယ်အဲ့လိုမျိုးပေါ့ဒါပေမဲ့ရမောကကြတော့ဒီလိုခေါ်မလဲခန္ဓာကိုယ်လှုပ်ရှားပြီးသချင်းနဲ့အတူတူစီးမြှောက်လိုက်တဲ့အချိန်မှာခေါင်းထဲမှာရှင် stress တွေပျောက်တယ်ပေါ့နော်အဲ့ဒီအတွက်နဲ့အဲ့လိုမျိုးငငယ်လေးကလေးကနေပြီးတော့အဲ့ဒီအတွက်ပဲကတာဒီအပျော်ကတာပေါ့ဒီက stress ထောင်ကရင်ကရင်နေအဲ့လိုမျိုးအခုကကတ်တက်တယ်လို့မြင်သွားကြတာပါဟုတ်ကျွန်တော်မိမိလည်းလောက်လိုက်တာနဲ့ကတာတော့ပြင်နေကြတာနော်အဲ့လိုဖြစ်နေရလေးမှာဘယ်လိုလုပ်ရမလဲအဲ့လိုမျိုးရှိလို့လေကျွန်တော်မိမိဆန်နဲ့ကရခြင်းနဲ့ဟုတ်ဒါကိုယ်ကဒါပေမဲ့အကုန်းကချစ်တယ်လေခလေးလေးတယောက်လိုမျိုးကားခုံနေတာပဲပြိတ္တတွေကချစ်နေတာဟုတ်တယ်ဒါကလည်းရမုံပဲလေနော်ဒါလိုကောင်းမဲ့အများကြီးပြောင်းလဲလို့မရရင်တော့မှနည်းနည်းတော့ကတော့ဒါကကြံနေမှာပဲဆိုတော့ပြိတ္တတွေအားလုံးချစ်တဲ့မျိုးစင်းနဲ့ဆက်ပြီးကြည့်ပေးကြပါဦးလို့ဒီကောင်ကလေးစိတ်ပဲရှင်ကျောင်းကလေးစိတ်ပဲမဟုတ်အခုနောက်ပိုင်းတော့အမမူပြန်သွင်းနေတယ်အမလူကြီးလူငါလူကြီးဖြစ်ရတော့မှလူကြီးဖြစ်လူကြီးစိတ်မွေးတော့ဘာလို့လဲဆိုတော့အဲ့လိုမျိုးကလေးစိတ်ကကြတော့အလုတ်လုတ်တဲ့ခါကျရင်အဆင်မပြေရအများကြီးကြုံရနိုင်တယ်ဘာလို့လဲဆိုတော့ရေမုံအခုဆိုအလုတ်တွေစပြီးတော့ပေါ့နော်စတင်ပြီးတော့လုတ်ကင်နေတဲ့အချိန်မှာဘာလို့ဖြစ်လဲဆိုတော့ဒီ
ဟိုကလေးစံနဲ့စိတ်တက်ပေါ့နော်အလုပ်တစ်ခုက professional ကြာကြာလုပ်ရမယ်လူကြီးဆန်ဆန်လုပ်ရမယ်ဆိုတာမျိုးသိလာပြီးတော့အဲ့လိုမျိုးဘယ်လိုကောင်းလဲတင်ယူင်းနဲ့ကိုယ့်ကိုကိုအရင်ကျက်တဲ့သူတယောက်ဖြစ်အောင်စူးစမ်းပြီးတော့နေထိုင်နေပါတယ်ဟုတ်အဲ့ကြောင့် interview ပထမဆုံးဖြစ်ရနေအောင်မတူတော့ဘူးလीပထမဆုံးတော့အာတူတူဖြစ်ပေမဲ့ဘာမှကြောက်အာနည်းနည်းရင်းကျက်ကျက်လေးပုံနေရမယ်ဘာလို့လဲဆိုတော့ဘယ်လိုကောင်းလဲဘယ်လိုအရင်ကလေးဆန်နေမကောင်းလို့ထင်လို့ဟုတ်မင်းကြီးမှုအွန်လိုင်းကရှင်အဲ့လိုမျိုးလည်းမဟုတ်ပါဘူးအဲ့လိုမျိုးမဟုတ်ဒီတိုင်းဘယ်လိုခေါ်မလဲအဲမီဒီယာတွေနဲ့အဲရိုက်တဲ့အခါကျတော့ဒီလိုပြောတဲ့အခါကျတော့အမားတို့ကိုယ်နဲ့ရင်းနှီးရောပေါ့ပပပြောလိုက်ပြင်မဲ့ပြည်သက်တီးကြည့်တဲ့အခါတပိုင်းတစားလေးတက်လာတဲ့အခါကျရင်ဖြစ်စေအဲ့လိုမျိုးအရန်ပျော်ပြီးပြောနေတာတခါလေးကြားလို့ရှိရင်မျက်စိစူးစရာဖြစ်သွားနိုင်တယ်ပေါ့နော်အားကြောင့်နောက်ပိုင်းကျတော့စကားပြောတဲ့အခါကျရင်ညင်းကြက်ကြက်ပဲပြောရမယ်ဆိုပြီးတော့တွေးလိုက်တာပါဟုတ်ကလေးရန်ဆန်လို့ပြောကြတာလားဟုတ်အဲ့လိုမျိုးအတိအကျရေမုံစပင်ညှက်လိုက်တာပေါ့နော်စပင်ညှက်လိုက်တော့ငကိုကလေးကလူကကလေးပုံစံနေဖြစ်နေရဟောကလေးပုံစံဖြစ်တာမဟုတ်လူကတက်မလားအယံငယ်တဲ့ပုံစံဖြစ်နေရောအဲ့ချိန်မှာစပင်ညှက်လိုက်တယ်စပင်ညှက်လိုက်တဲ့အချိန်မှာရှေ့စမိတ်လေးလည်းချလိုက်တော့အဲ့လိုအယံကလေးဆန်တဲ့ပုံစံကိုလုံနေတယ်လို့ပြိတ္တတွေထင်သွားမှဆိုတာပေါ့နော်အားကြောင့်မို့လို့လဲပြန်ပြီးတော့အဲ့လိုအယံကလေးဆန်တဲ့ပုံစံမဟုတ်ပါဘူးလို့ character အတွက်ချိန်ထားတာပါလို့အောင်ကြီးမလာဘူးပေါ့လေအရှင်းမလာဘူးကိုယ့်ကိုမျိုးလည်းပြိတ္တရှိလာလေအိုကေရှင်ဟုတ်ကဲ့ဆက်လုပ်ကြပါဦးကိုယ့်ကိုမျိုးလိုမျိုးမဲ့ချစ်ပြီးတယ်အေးရှစ်တယ်ဟောအရင်ချစ်တယ်ဘယ်လိုလဲနော်မမောပါနဲ့မမကချစ်တယ်ဟောဘယ်လိုလဲမထင်မိလို့ရှင်ဘာလို့လဲဆိုတော့အဲဒီပြိတ္တနဲ့တွေ့ရတဲ့အချိန်မှာပေါ့နော် तू ကအရင်အဲ့လိုပျော်ပြီးတော့အဲ့လိုဘယ်လိုခေါ်လဲမိတ်ဆက်တာအရင်ဘယ်လိုခေါ်မလဲဝမ်ပန်းတတာဆိုတာလေအရန်ဝမ်းတာပါအရန်ကြိုးစိုးခံရတယ်လို့လည်းခံစားပါရတယ်။အဲ့ညီမလေးကိုလည်းအရန်ချစ်ပါတယ်လို့အဲ့လိုခုံးလေအမှတ်တရဖြစ်သွားတာပေါ့နော်အဲ့ညီမတရားလေးကိုအတွက်ဟုတ်။အဲ့လိုမျိုးသူငိုလိုက်တဲ့အချိန်မှာကျတော့ surprise ဖြစ်သွားမှာပေါ့ရှိ surprise ဖြစ်အမှန်တော့လေအဲ့လိုဖြစ်သွားတဲ့အချိန်မှာရမုံစိုးရင်ကအဲ့လိုရမုံပရိသတ်တရားဒီပရိသတ်ငိုတာဒီကောင်မလေးငိုတာပေါ့လေဒီညီမလေးငိုတာကိုပြပြီးတော့ဒီပြပြီးတော့လိုက်ယူရဲပြပါယူရဲမထင်သေးချင်အောင်အဲ့တော့ညီမလေးကိုတေချာမေးရဲညီမလေးငုံနေတဲ့အချိန်မှာသူ့ကိုခေါ်ပြီးတော့တေချာမေးရဲပေါ့နော်အဲ့တော့အဓိကတော့သူ့ညံ့နာပြခံမှာအဆင်ပြေရဲ့လားပေါ့ဘာလို့ဆိုတော့ဒါကဘယ်လိုခေါ်မလဲသူ့ကိုတုံးလိုက်ပြီးတော့ဒီလိုတခါလေးကြာအဲ့လိုမျိုးဖြစ်သွားမှာဆိုလို့လေအဲ့ညီမလေးအဆင်ပြေလားဒါကအွန်ရဲလှမ်းလို့ရလားအဲ့လိုတေချာမေးပြီးတော့သူကရတယ်မမရတယ်မမနဲ့အတူတူပါချင်တာအဲ့လိုမျိုးပြောလိုက်လို့ဟုတ်ပြီညီမလေးဆိုပြအမအစီအစဉ်ကိုစိုက်ရိုက်တာပေါ့နော်အဲ့လိုကတော့အဲ့လိုကိစ္စလေးပဲရှိခဲ့ပါတယ်ဟုတ်အေးချစ်ဖို့ကောင်းတဲ့ပြပါလေ။အော်ရှမ်းစကားနဲ့ဝင်ရှမ်းမလေးကရှမ်းမလေးလား။ရှမ်းမလေး။ဟုတ်ပါဘူး။ဒါပေမဲ့သူကတော့လည်းအရန်ပျော်နေရပါအခုလည်းဟုတ်။ကိုကတော့ပြင်မှာပြလို့ရှိရင်မလို့လေဆိုတော့အမှုညာရှိတယ်ပေါ့ရှိတယ်။ရှင့်လေးညီမစိတ်ထဲမှာချိန်ကုန်နေဒီနေ့လည်းစိတ်ထဲမှာချိန်ကုန်နေအဲ့လိုမျိုး။အော်ကိုရဲ့အဲ့လိုမျိုးချစ်ရခင်ရတယ်ပေါ့နော်။လို့ကိုအားပေးရဲ့အမှုပညာရှင်နေတဲ့အတူတူဒီလိုမျိုးဖက်တိုးပြဖွင့်နေရတော့အရန်ပျော်ပါတယ်ဟုတ်။တို့ငေးနေပြရအောင်ရှိရဲ့။ကျ။အဲ၂ယောက်လုံးငေးရပါ။ညီမအဲ့လိုမင်းကလေးဆိုအရင်ကြိုက်တယ်ဒီဂေးပုံစံရှင်ရလို့ညောင်အရင်သဘောကျတယ်ဟုတ်။ညီမအဲ့လိုဘယ်လိုပြောပြအောင်လဲဘယ်လိုမှပြောပြလို့မရအောင်အဲ့လိုမျိုးဟုတ်ပိတ်သက်ကြီးအားလုံးပဲအခုကတော့ Me Too ပေါ့နော် Me Too Grand Opening ကိုရရှိနေရပဲဖြစ်ပါတယ်ဒီဆိုင်လေးဖွင့်ပွဲမှာရမုံကိုဖိတ်ကြားပေးရတော့လဲ Me Too ကိုအရင်ကျေးဇူးအများကြီးတင်ပါတယ်ပြီးတော့ပိတ်သက်ကြီးအားလုံးကလည်းဒီ Me Too ဆိုင်လေးကိုလှန်တာမရှိ Me Too ဆိုင်လေးကိုရှောက်လို့ရှင်လာခဲ့ကြပါအားလုံးကိုတေချာချာစာပစ်တွေအပြည့်ပေးမယ်ဆိုရဲပေါ့နော်အဲဒီဂတိတစ်ခုနဲ့တို့ကနေပြီးတော့တေချာစာပစ်ပိုင်းဆိုင်အောင်အပြည့်ပေးမှာပဲဖြစ်ပါတယ်လို့ပြီးတော့ဘယ်လိုခေါ်မလဲinterview လည်းမဖြေရတော်တော်ကြာပြီလေနော်ဒီကြားထဲမှာ interview လည်းမဖြေရတော်တော်ကြာပြီအဲ့တော့ပြန်ထွက်လာတဲ့အချိန်မှာရမုံရဲ့စကားတစ်ခုခုများအမားပါပါလို့ရှင်ပြည်သက်ကြီးအားလုံးအာကြိုပြီးတော့တောင်းပန်ထားပါရစေလို့ရောဘယ်လိုကောင်းလဲမပြောတတ်သေးလို့စကားမပြောတတ်သေးလို့ဟုတ်အားလုံးကျေးဇူးအများကြီးတင်ပါတယ်အရင်လည်းချစ်ပါတယ်ဟုတ်